ခုဖြစ်နေတဲ့အရာတွေအောင်မြင်ဖြစ်ထွန်းလာဖို့ထိုင်ကြည့်ပါလားဒါမှမဟုတ်တစ်စိတ်တစ်ပိုင်းအနေနဲ့ပါဝင်ပါလားလိုချင်တာနဲ့အလိုချင်ဆုံးအရာတွေကြားတဲ့ကကြွာချချက်ကိုတိပြီးတော့မှရွေးချယ်တဲ့သူဟာစီကံရှိတဲ့သူပဲမိခုံးနေမိပါဖြစ်နေတဲ့အရာတွေအလုံးစီကနေလေ့လာပါတင်ယူသူတွေရဲ့စိတ်နဲ့ပဲနေပါမိမအိမ်မက်မရှိဘူးဆိုရင်အကောင့်ထဲပေါ်စရာလည်းရှိမှာမဟုတ်ဘူးဒီတော့အိမ်မက်ရှိပါစေတရမှာအရေးပြတ်ခဲ့တဲ့ညတွေနဲ့စောစောထားခဲ့ရတဲ့နေ့တွေအတွက်တစ်ခုခုပြန်ကိုရလိမ့်မယ်ကြီးကြီးမားမားကိုပြန်ရလိမ့်မယ်ကြာရှုံးရမှာကိုမကြောက်ပါနဲ့အဲ့ဓာတွေကအောင်မြင်မှုစီကိုတွားနေတဲ့လမ်းပဲကျောင်းတွေကိုတော်တဲ့သူတွေမွေးထုတ်ပေးတဲ့နေရာအလိုထင်ကြတယ်ဒါပေမဲ့တကယ်တမ်းကျတော့မဟုတ်ဘူးကျောင်းဆိုတာတော်တဲ့သူတွေကိုမွေးထုတ်ပေးတဲ့နေရာမဟုတ်ဘူးဒီတော့ကျောင်းကကိုယ့်ရဲ့ဘဝကိုဘယ်သူလဲဆိုတာကိုသတ်မှတ်တာမခံပါနဲ့ကျောင်းမှာစာမတော်ခဲ့ပေမဲ့ချမ်းသာတိုးတက်နေတဲ့ပုံကိုယ်တွေကဘာပေါ်မှာအများကြီးရှိတယ်ပါရမီရှိတယ်ဆိုတာမဟုတ်ဘူးအလုတ်စူးစမ်းမှုပဲရှိတယ်လူတိုင်းဟာညီတူညီမျှဖြစ်ကြတယ်ကိုစူးစမ်းတာပဲကိုရနိုင်မယ်ဒီတော့အောင်မြင်နေတဲ့သူတွေဟာပါရမီရှိတဲ့သူတွေမဟုတ်ဘူးစူးစမ်းတဲ့သူတွေပဲဖြစ်တယ်အကောင်းမြင်ရမယ်ဆိုတာအချိန်ပြည့်ပျော်နေရမယ်လို့ပြောတာမဟုတ်ဘူးခက်ခဲတဲ့အချိန်တွေမှာပူကောင်းတဲ့နေ့တွေလာတော့မယ်ဆိုတာကိုသိနေတဲ့လူတွေကိုအကောင်းမြင်တဲ့သူတွေလို့ခေါ်တယ်။ဒါကိုအကောင်းမြင်ခြင်းလို့ဆိုလိုတယ်။ဒါကတော့ကျွန်တော်ရဲ့လူငယ်တွေကျွန်တော်ရဲ့မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆူရွေးများတာဖြစ်ပါတယ်။ကျွန်တော်ရဲ့လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပြပရှင်ရှင်နဲ့ဖြစ်တဲ့အောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုကြားကြစေဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကိုညံလေးအောင်ပါ